အစွာဘုရားရှင်ရဲ့၄သိရှင်တဲ့ကဘာတသိ၈သိရှင်တဲ့ကဘာတသိ16သိရှင်တဲ့ကဘာတသိဖြစ်ကျင်ပြီးတော့မှသိတော်မူခဲ့တဲ့သစ္စာတရားသစ္စာဘယ်နှပါးလဲ၄ပါးပါဗျာ၄ပါးအလုံးတရားဓမ္မတွေသစ္စာဘယ်နှပါးလဲ၄ပါးသစ္စာ၄ပါးတဲ့ဘုရားရှင်ဘုရားဖြစ်တော်မူတာဟာဘာလေးပါးကိုသိလို့သစ္စာလေးပါးကိုသိလို့ပါဗျာယန္တာမန္တမြတ်တရားလည်းဘာလေးပါးကိုသိလို့သစ္စာလေးပါးပါဗျာအနာဂါမန္တမြတ်တရားလည်းသစ္စာလေးပါးပါဗျာသက္ကရာဂါမန္တမြတ်တရားလည်းသစ္စာလေးပါးပါဗျာသောတာပန်မန္တမြတ်တရားလည်းသစ္စာလေးပါးပါဗျာအရိယာဖြစ်တယ်အရိယာဖြစ်တယ်ဆိုတာဘာလေးပါးကိုသိလို့အရိယာဖြစ်တယ်ဩသစ္စာ၄ပါးတိမအရိယာဖြစ်တာပေါ့မှန်ပါပါသစ္စာ၄ပါးကိုမသိဘဲနဲ့အရိယာဖြစ်နိုင်ပါမလားဒါတော့ဘုန်းကြီးတို့တရားဓမ္မတရားလည်းဘာဖြစ်ခြင်းကြအရိယာဖြစ်ခြင်းကြတယ်အရိယာဖြစ်ခြင်းရင်ဘာလို့ရမလဲဘာ၄ပါးသိအောင်ကြိုးစားရမလဲသစ္စာ၄ပါးကိုသိအောင်ကြိုးစားရပါဗျာနံပါတ်၁နားထောင်ရမယ်နော်သစ္စာ၄ပါးကိုသိလို့သိဖို့အတွက်မလုပ်ရမယ်နားထောင်ရမယ်နံပါတ်၄ကကျင့်ရမယ်မလုပ်ရမယ်ကျင့်ရပါဗျာမိမိတဏ္ဍာမသိအောင်နားထောင်ပြီးတော့နားထောင်တဲ့အတိုင်းနားထောင်ထားတဲ့အတိုင်းမလုပ်ရမယ်ကျင့်ရမယ်ကျင့်လို့ရှိရင်ကျင့်นี่မံကံမျက်နှိပ်ပံဆိုခြင်းကြောင့်မိမိတဏ္ဍာမှာကျင့်นี้လေးဒီမံကံရင်ဘယ်ကိုရောက်ပါလဲမျက်နှိပ်ပံရောက်ပါလားမျက်နှိပ်ပံရောက်မယ်ဘာမံကံပါမှာကျင့်นี้မံကံပါအေးကျင့်นี้မမှန်ဘူးဆိုရင်မဲ့ဖို့နေပါရနိုင်ပါမလားဘုရင်တို့ရောတရားဓမ္မတွေဘဝများစွာသနာလောကတစ်ချောင်းလုံးမှာဒီသစ္စာ၄ပါးမြတ်တရားကိုမသိရှိနားမလည်ခဲ့တဲ့တွေ့တာကြောင့်ရှီလျားခဲ့တဲ့ဘဝတွေနည်းလားအများကြီးလားများပါဘူး။ဩသစ္စာမသိရခြင်းဒီဟုသောအပြစ်ဒီက31ဘုံထဲမှာခေါင်းအမျိုးမျိုးပြောင်းပြီးတော့မနေရဘူးလားမနေရပါဘူး။ဟိုကောင်းပြောင်းလိုက်၊နတ်ကောင်းပြောင်းလိုက်၊တရိษံကောင်းပြောင်းလိုက်၊ပြိတားကောင်း၊အသူရကဲပေါင်း၊ငရဲကောင်းခေါင်းအမျိုးမျိုးပြောင်းနေကြရခြင်းဒီဘာ၄ပါးကိုမသိလို့ဩဒါဆိုရင်ခေါင်းမပြောင်းရင်တော့ပါဘူးခင်ဗျာလို့ဆိုရင်ဘုန်းကြီးတို့ပြိတ္တတွေဘာလို့ရသစ္စာ၄ပါးသိအောင်စူးစမ်းရမယ်အဲ့ဒီသစ္စာ၄ပါးဆိုတော့ကဲသစ္စာ၄ပါးကိုရည်တည်ပြပါဒုက္ခသစ္စာသမုဒယသစ္စာမေဃသစ္စာនិရောဓသစ္စာသစ္စာဘယ်နှပါးပြန်ပြောပါဦးသစ္စာ၄ပါးကဒုက္ခသစ္စာ၊ဒုက္ခသစ္စာ၊မေဃသစ္စာ၊និရောဓသစ္စာဘယ်နှပါးပါလဲ၄ပါးပါဗျာအဲ့ဒီသစ္စာ၄ပါးထဲမှာဒုက္ခသစ္စာဆိုတာဟာဘာဖြစ်ရမယ်တရားလဲပိုင်ရှာသိရမယ်ဒုက္ခသစ္စာကိုဘာလို့ရမလဲဒုက္ခသစ္စာပရိဇာနံတော်တို့ဆိုတဲ့ဒုက္ခသစ္စာဟောဒီ32ပါးသောကောဋ္ဌာသ42ပါးသောကောဋ္ဌာသတရားတို့ဖြင့်ပြီးဆောက်ထားသောယုတ်စုနဲ့သို့ယုတ်နဲ့စုတို့ရဲ့အမျက်မှပြစက္ကမလာဖြစ်ပြီးပစ္စည်းနေတဲ့သဘောလက္ခဏာဓာတ်တို့ကိုထိုးဖောက်ပြီးတော့ရှင်းရှင်းလင်းလင်းကွန်းကွန်းကွက်ကွက်ဖြစ်ချင်းပြချင်းလက္ခဏာဓာတ်ကိုမြင်ရပါမယ်ယုံနဲ့ဓမ္မသင်္ကာရတရားတို့ရဲ့အမြင့်မပတ်ဒရဇဖြစ်ပြီးပစ္စည်းနေတဲ့သဘောလက္ခဏာတက်ကိုရှင်းငနဲ့လင်းငနဲ့ကွင်းငနဲ့ကွက်ကနဲ့မြင်ရမယ်နားရတယ်နော်အာကိုမြင်ရမှာလေယုံနဲ့တို့ရဲ့ဖြစ်ရှင်းပြရှင်းအာသဘောကိုပါဠိလိုပြောရင်ခန္ဓာဓမ္မဝရဓမ္မတို့လိုပြောတယ်ကုန်ကန်းပစ္စည်းခြင်းသဘောဘာသဘောတည်းဘသူရဲ့ကုန်ခန်းပစ္စည်းမှုလဲမင်းရင်ယုံနာဘသူတဲ့လဲဒါဆိုယုံနာဓမ္မသင်္ကာရတရားတို့ရဲ့ဖြစ်ချင်းပြချင်းသဘောလက္ခဏာဓာတ်ကိုသ
Toto, twin, twin, quang, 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 shingen, lingen, tibi, lo, soyin, adi, bubble, bade, sago, tibi. Paya, ludo, ya, chitwana, po. How then, no? That's why we are got bade, sago, bansha, ti, on, yuza, ya. E, doga, de, sabari, zan, and doga, de, sang, yunan, de, matin, kara, de, ya, do, ya, me, ma, ya. เจมิญเจสีนี่เดตบอลักษณะดันโตโกปริสานันโตปังๆในในชิญญินี่ที่อองจิจานัมเบตนัมเบตนี่ก็ตมุติยะทิศาบาทิศาเด้ตมุติยะทิศาตมุติยะทิศาสู่ดาบาพิยะเมเตยะโรเปยะเมเตยะบาพิยะเมเปยะเมเตยะไปโนปริตะนี่ตมุติยะทิศาสู่ดาบาพิยะเมเตยะ เปยะเมเตยะบางโกตมุติยะทิศาโลขอตะเลยขันธ์โกโกขินเดตะโบตันอุติยะก้าวซวาซวยซวยลั้นๆขินนี่เดอายุงโกตมุติยะทิศามิมิโกโกขินนี่เดตุระบ้าโกขินนี่เดปิสิยุสสา อาศีติขันธาเนี่ยนิสัตต์ต่อขันธาวานิปอมาพระโกงวยก็หญุฐานตะโลอเมมะเปญกัญญีปิซวยลั้นนี่เดตบอดัดโกบาลุขอเดตะมุเนยะทิสาเนาะอ๋อนี่ขันธาโกยี้โกมะคันเยขันธาโกยี้โกนามาจีมาไก้มาแค้มาจောက်เด เวนัมเมียนๆนี่ปอลันมาจောက်တယ်မခိုင်းရက်တဲ့စိတ်ကလေးကိုဘာလို့ခေါ်လဲသမုဒိယသစ္စာဘာကိုခင်းနေတာသစ္စာကိုခင်းနေတာဗျာသူတစ်ပါးခင်းတာလားကုခန္ဓာကိုခင်းတာလားကုသိုလ်ပေါ်မှာခင်းတယ်ကုသိုလ်အာယုန်နဲ့ခင်းတာလားအကုသိုလ်နဲ့ခင်းတာလားအကုသိုလ်ခန္ဓာကိုယ်ကြီးဘာဖြစ်မှာကြောက်တယ်ညာကြီးခက်ခဲမှာကို จ้องดิเอาล่ะไอ้นี่တော့จ้องนี่เด้လို့สุไลกระเดกูอ่ะขันธ์โกไม่ตွေตาวุล่ะตွေตาครับตွေตากัญญีตัตเตสิกขะลีโกบาลุขอเลยตมุติยะทิสสาบาทิสสาเด้ตมุติยะทิสสาจําเปียวบาโอขันธ์โกปอมาตွေตากัญญีนี่เด้สิกขะลีโกบาลุขอเลยตมุติยะทิสสาเอริตมุติยะทิสสาฉิดอปกโกติ ไม่บ่แม่บ่ยาไหนบ่มะล่ะไม่ยาบ่ครับพะย่ะก็ตมุติยะทิสสาบ่รู้ยาแม่เป็นไผ่ตาครับพะย่ะแม่เด้เอาเด้เนาะตะแก่โกขันธ์โกเด้มาทินชาชื่อนี่แหละยุคนันธรรมติงคาระเตยะตุยะผิชิญเจชิญอันตันตารันติตัตตะตันตระตังกะริสะดุณะ 4 บากุงโตสะดุณะทุกขะตมุติยะนิโยฏะเนเมกะปัญชา 4 ติกาทินชาทิสสาเตยะโกอริยะทิสสานังพะยะยันดาตุรโสสวาโตติกาทินชาทิสสาเตยะโกยันดาพุทธังหุฏไฑมันสวายันดาพุทธังอนิสสะโกอนิสสะไฑทุกขะโกทุกขะไฑอนัตตะโกอนัตตะไฑภิกขุภิเตภิกขุภิเตหุฏไฑมันสวาอาตตะนะโตอวิสสะตะนะพงกวยกะตัตตะภิกขังมวนสวามะติจะลิโตจัง ตันตระตากะริมะมิตัลละมะมะไหนกว่าเจจีในเจลละ32ตบอนิโตตันตาเปนละจิได้ไหนปุณณะปุณณะทักกะตักกะยาชะมะละผันตะละละตาละยินตันตระณิจินละจะลิกงยาอีตรงเสร็จตบองโกจินเลนิจะยะเดตัตตวะติงคาระมันตะมะรุติเดบาลีบากอมะติโล ที่ทิศาเลบาได้มาพ่อยินดอกอคุเตียนานี่ได้ขันธ์ตาเตียหอนี่ได้ที่ขันธ์ตาจีเตียนานี่ได้ที่ขันธ์ตาโกจีฮะญาณเมลุโกตัดพี่ดอกแก้กัดจี้ได้ที่สิดอชั้นตาได้อาศีมีอาศีตะไม่ใช่ครับตาเมลุเนี่ยจี้ยังไม่เมลุเนี่ยจี้ครับญาณเมลุเนี่ย ขันธ์โกจี้ว่าแก้ไขท่องๆไปจี้ไล่ได้สิดอขันธ์ตะโกลงมายกโกบะจี้ๆเวทนาโกบะจี้ๆติญญาโกบะจี้ๆติงขาระโกบะจี้ๆวิญญาณโกบะจี้ๆ
Adi khana ngāvāru, dhkūzi bhe, thālu thālu bhe, jījī. Khana ha. Rūpa didi rūpa sojīnyo, amyema pya, phaupyam mabhyasīni vura. Phaupyam mabhyasīni de adrita jau khana di, sinyedra, chanadra. Vaibari nama lekhana dhokha tisam phyaka. Vaibari nama lekhana amyema pya, phaupyam mabhyasīni jīnyo, dhokha tisam, dhokha tisam bhabidi. Kvaito, dhokha tisam sura tishamu bhabu kvara. Phaupyam jesijin labo. Pada bode. Phaupyam jesijin labo. Phaupyam jesijin labo. Balo kore. Dhokha tisabe. Eri dhokha tisab sura. Poyino penda. Pega lare tamo dhokha tisab. Padisa tamo ba. Sewaingo lambi dhokila. Dini poyino de garamari dia honi de khana diana de khana goji ha. Padesa Dhammopana Tweyi Namba Bhaniya Yau Nira Namba Ne Kwe Yau Nira Pekwe Yau Nira Namba Ne Kwe Yau Nira Pekha Sagare Vinyi Nayo Tala Yirana Pada Virana Vinyi Sura Ami Vangondema Kula Lomyao Paridhani nigede, paridhani vinyi. Paridhani vinyi yala de shinga sabi papshila yala. Nanyo de mapshila ula. Adi nanyo shire bhagodana nema. Miesi nana layako sesu de tala yirana de mapshila ula. Adi tala yirana chau bhago chongyi khambido. Āyone dvārāne tai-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 ma Tui-ti-mu mapshya-phu-la Miesi-atvi-di mapshya-phu-la Na-atvi Na-khao-atvi Sha-atvi Ko-atvi Sai-atvi Adi-atvi madami-adiya bālu-khore Phatta Tui-ti-de-sura-bhāde Adi-miesi-atvi-gu khanzādhāga Vedana Na-atvi-gu khanzādhā Nakhao dvigo khanzada, Sha dvigo khanzada, Goa dvigo khanzada, Saya dvigo khanzada. Dviti mugu khanzada da sikkali gu palu khole. Vedana suraha, Takhadeya, Shanchantada, Shanchantada lo lo ne, Khadeya, Variya, Miyabari. Ma sinye vula? Sinye yare, no? Abhilu sinye yadalelu kukoko sinhaji Vedana madamyaduha poinu dhikara madhi Tissa palepa patissa pya Shantara luva pyo pyo sinye re pyo pyo Vanda ziya pyo pyo vane ziya pyo pyo Vedana madamyadhi patissa Oh poinu dhikara madhi Paridhani vinyin karekwa, vinyin, ame vangolema paridhani vinyin dikarekwa, vinyin di bhadesha phekhebe. Nyanyo le, tala yirana le, phata le, vedana le, di aku teya honi de, khana. Teya nani yare dhudhgara mamyaya khana kujiha. Mwila gireko ga, chanchantada na mwila jadala, dhukha na saradala. Uwe uwe ne Nijin nunga le ambi wangho le ma Pu lao ti cha de ma Nina ne Poso nina ne niya Fibodi bibodi cha de ma Poinu de gara ma di mani gaya bula Ane sala Mabe ma ula Alam be ma ne khanaji Ami lo le bogo wa ngayu di miya sala ye pulai ta Jigari miya sala ye ilai ta Tontongo lu vidok Niziya, Khanziya, Hlesiya, Mashiya de Bawa Ami Wangong Nema Kuga Pane Sala de Aku Deya Honi de Khana Diyana Ine Dukkana Kujiha Pane Sala Dini Deya Honi de Deya Nani de Shingo Pate Saji Pshin Dapshibhi Dapshibhi ne Nau Soma Dimitama Dutao Lemmyao de Shingo Pate Sane Dukkha ne sa bhi do.
dukkha ne song ya de phoyin do ye bawa dagarama ri bawa di bawa khana ko ji ko ti pho mlo la ti pho la ba oh tissa daya tissa myin long le ri ne tat pi do ma ji de kha ma ko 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 ho la bi lo a chin ma ji u la ho ji thai na a chin phit si ya mat da chin phit si ma yin ma yin ne ton ton lu wi ta kha da yat lo ma mye garong gain phit la ba tissa ta bo ထိုင်နေပြန်တော့လေအိုးထိုင်လို့မကြထိုင်လို့မရတော့ဟိုဘက်တည်းရွှေ့ရွှေ့နေရတာအဲ့ဒါဘာသစ္စာသဘောဘာသစ္စာသဘောပဒိကပြနေတာအာနာနာလူတို့တယောက်ကလာပြသလားခန္ဓာကပြသလားခန္ဓာကပြနေတယ်ဆိုတာသဘောပေါက်တာဩတို့ရထားကဘာသစ္စာဒုက္ခသစ္စာကဒုက္ခသစ္စာပြနေပါဘောလားလို့ ပေါ်နေတဲ့နေရာလေးကိုသီးခံပြီးမမှတ်ရဘူးလားမှတ်မှတ်သားလဲဘာကိုပိုင်ရှားသီးလားဒုက္ခကိုပိုင်ရှားသီးလားမဲ့ဒုက္ခကိုသီးလားမဲ့ဟုတ်တယ်နော်အိုးဘယ်လိုပဲကြည်ကြည်ခန္ဓာကိုယ်တကယ်လို့မစင်းရဲနေဘူးလားမစင်းရဲဘူးမပင်မှန်းဘူးလားပင်မှန်ပါဗျာကြောက်เสียမကောင်းဘူးလားကောင်းပါဗျာခန္ဓာယထာတာလောက်ကြောက်เสียကောင်းတာမရှိဘူးတရားဓမ္မတို့ရဲ့တခါတော့က เจ้าเสียกองโกเจ้าเสียกองบาเนี่ยเจ้าเสียจริงมีพี่တော့ထွက်ရလာရှာခဲ့တဲ့အမျိုးသားလေးတယောက်အယောကရမင်းသားဆိုတာရှိခဲ့ပြမတမင်းကြီးရဲ့သားလေးအဲ့ဒီပြမတမင်းကြီးဗန္ဒစီမီပြမတမင်းကြီးရဲ့သားလေးမှာအယောကရမင်းသားလေးဟာ ตันหลောင်ไอ้เด้มานี่ล่ะแกตันหลောင်ไอ้เด้มามวยแกยะปริตานนี่อยู่มวยได้มวยได้มาบลุมะตะกองก็ลาลาพี่ซ้าเลยတော့ตันตะมีไม่ยัดจะผิดเลยแกนอกซုံးตาลีโกวันอายิมาผิดล่ะแต่ก็ตันหลောင်ไอ้เด้มานี่พี่တော့อเมลุเนี่ยปกกว่าตันหลောင်ไอ้เด้มานี่พี่มวยแกยะเลย 15年อายุที่อฉิณตันอายุยောက်ติกาละตันออกตันหลောင်ไอ้เด้มาเมินเลยปัญญาฤติงแก่ยะ16เนี่ยปี่เปลี่ยนတော့อภิเลุ่ดะปกโกก็ตั้งปี่โกอัตถันโบอั่วตั้งคันแห่เลไขไล่อโยกาละเมธาลีหา သူရဲ့ဘဝကိုစဉ်းစားလိုက်တယ်တက္ကမကုသိုလ်ပါရမီဓာတ်ခံရှိလာတဲ့ပုဂ္ဂိုလ်တွေရတရားဓမ္မတွေလောကကြီးကိုအမျိုးဆုံးရှုတော့မျိုးဆုံးပြန်ကြီးတတ်တယ်နော်အတိတ်ကကုသိုလ်ကံပါရမီရှိတဲ့ပုဂ္ဂိုလ်ကဘဝခေါ်ဒီခန္ဓာကိုယ်လောကကြီးကိုရှုတော့မျိုးဆုံးပြန်ကြီးတတ်ကြဩ မင်းပေါ်ချက်မှာတိုင်းကလှဲ့လေနေတဲ့တိုင်းသူပြည်သားလူအများကြီးကအာမင်းသားလေးချောကလည်းချောတို့တိုင်းပြည်အတွင်းနဲ့ဟောဒီတိုင်းပြည်သားထိုက်တန်တဲ့မင်းသားပဲလို့ကြွေးကြော်ကြမေတ္တာလေးပို့ချတိုင်းသူပြည်သားလူအများတွေကိုမြင်ရလေအယောကရမင်းသားလေးစိတ်ထမ်းမှာဩတလောက်များပြားတဲ့လူတွေကိုငါငယ်ဝယ်သူတို့ကမမြင်ခဲ့ရဘူးအခုမှမြင်ရ ပြီးတော့ငါဘာလို့ငယ်ဝယ်သူတို့ကမသိကြရတာလဲငါမွေးလာတာကဘယ်မှာမွေးခဲ့ရလဲတန်လောင်ထဲမှာငါမွေးခဲ့ရတာကိုကြည်ပြင်းတိကြည်တန်လောင်ထဲမှာနေခဲ့ရငါဘဝကကြီးမြောင်းတဲ့နေရာတွေမှာအမေဝန်ကောင်းတဲ့မန္တလေးသူကလည်းကြီးမြောင်းတဲ့နေရာမွေးပြားမွေးပွားလာပြန်တော့ကြီးမြောင်းတဲ့နေရာ ตั้งฉ่ายเด้มานี่แกยะได้แค่คลี้ตะกองอะกูถั่วละเปลี่ยนเนาะแต่ง่ากูไม่จักกินผักขะแม้ดอกก็ต้ายบีอ่ํามาเด้จ๊อกเสียกองไล่ตาโลกะนี่แกสิน้องก็เลยมวยแกสิน้องก็เลยอำหมองเด้มามวยแกยะอำหมองเด้มามวยบีอำหมองเด้มานี่แกยะได้ ngadi kudo kaum mu daya ni ba ma ma chi be ne
好的，给力的阿蒙的嘛，俺的比那个啦，对外为文压力没，哥哥们心上无了，表现呀没阿啥，怕屁了，单位家的骗你嘞，某某没当某某某某某某没当，用名字像样味道带干来了，把王爷他们不够的要求，怕骗你们，阿拉们表弟阿们搞你不啦？ อันนี้ตัวอดีตมูลิกาเขาเนี่ยโจโซจ่าเอ็ดอะไรจีโร่ชิโร่มาว่าแบบพี่นี่เนี่ยทำไมแม่กูตัวปาร์ตี้มีสังกันนั่นลงน่ะยิ่งเวเนมาอดีตกันกูตัวสังลีกันนู้นจะเป็นอะไรดอกเพราะฉะนั้นสิ่งที่พอดละอารมณ์บ่อยอย่างมีแต่มีแต่ตัดแต่ว่ามันแต่มีอันนั้นได้ดูดีดีเว้ยเว้นจ้าแม่ปกุฎีจีบาละมาเว้ยเว้นยังไม่ได้ จีได้ปกบพิเศษไงได้ปกบพิเศษไม่จีไม่ไงปกบพิเศษขนาดมวยอะไรปกบมันในมีอะไรบาปเชียไม่ได้ไอ้โยกอะไรเมตตาอย่าสิเชื่อมาเราเวงาดีจะพาว่าบ่อนี่เด้อเนาะบาปเชียไหมอารมณ์บาปเชียไหมที่ใจไหมแต่ถ้าว่ามันในมีบาปเชียไหมบาปยาทารุ ขันอาญาดูได้ฮะขันได้ยังพิจิตรฮะเนรามียาจีละอดีตขันอาโกเย่ปวะมียาสวะตั้งแต่เราได้เช่าลงมามวยดีมวยดีเนี่ยนิลาเกย์เนี่ยปวะดีเนรามียาจีละส่งในวัยสิบามะละปัจจุบันมาส่งดัง ตีนี้ยังได้เลยพาลีบาบุมวยไล่ตีไล่มวยไล่ตีไล่ชิบาร์ดจินาบาร์ดเวดาบาร์ดมีนูบาร์ดสุดเส้นนี้มียาตมีตาตมีมีตาสุดีควักควาบีดอกน้องสู้มาหลังควายใจได้หมดละหลังควายได้ชิมาแต่ยังอดีตไม่ชิบาร์ดปกุฎีมีลิกเล็กเล็กเนี่ย ฮะดอกก็ยิ่งไว้ไปปีละไม่ได้จับบุล่ะเก๋ที่ขนาดสองปีละนับขนาดทับบีไม่ยาบุล่ะดอกก็โชว์ได้ดอกตาเดียวกันเลยแต่ไม่ปีละตีลงดอกได้ปกุยสิสิบีดอกมันน่าจะอากุดูสิบีเป็นกูพูดไหมนายเย็บบ่เนาะดอกตาเนี่ยตีไม่ได้นั่นลูกมันตายได้สิ น้องได้พิจารณาได้สิเนาะไอ้เรื่องน้องได้ปูบังบีนั่นลูกมาตายแล้วสิคลิกูยิ่งไว้ไปปีดอกตีลงมาเนี่ยปกุมยังยังตั้งแต่หลังคืนดีเปลี่ยนเสียงยาละเจ้าเสียละไอ้เรากูไอ้ยกระมีตาลีกามีดีปกุเตียวมาลามีดอกเตียวมโหเวเนอลูลูบาพิลา ตั้งวิกาดีจะพาว่าบ่ลาเลยป้าป้าลาเลยอดีกากูดูกันปากันเนี่ยอดีกากูดูกันส่วนอะไรป้าลาเลยปกุฎีฮะป้าว่าไปรู้มีเนี่ยอพยพมีเนี่ยไปกูไปรู้มีนาเลยแต่ชิโนงาไปรู้เป็นนิเวนิญาตอลเลยชิงนายสิลาเลยชิงมานายสิลาเลยยี่ดีสิลาเลย ไอ้ที่ตั้งวิกาพี่ยังเรียกจอมยมยุลีดีเนี่ยชื่อนายสิลาเดชยี่สิลาเดชีมาโลกาจีโก้จีเดนจีเดนมาบาปยินลาเลยเจ้าสิ่งที่บ่ลาเลยบาสิ่งที่บ่ลาเลยโลกาจีอาเจ้าสิยาละเจ้าสิยาละบาปยิ่งลูกเจ้าสิยาเลยลูกไม่ยิ่งชิมาจะชกชูบาปยินดีจ้า ไม่ใช่มาเลยก็ได้อะไรแต่ยูจีได้ปกุฎิอะไรแต่เพียวเพียวแต่เพียวเพียวไหนไปก็ปุ่นียาเนี่ยก็เนี่ยยูเอ็ดูปกุฎิไปแต่เพียวเพียวไปก็ปุ่นียาบาลีก็เทงไงได้ปกุฎิก็เอ้ก็เทงไงได้ปกุฎิก็ได้ยูเอ็ดูปกุฎิจีดูปกุฎิแต่เพียวเพียวเนี่ยที่จริงจริงมีดอกตั้งก็ปุ่นียาบิดเกิดตัวก็ขนาดกูยี่อะไรไปจันนี้ที่มาไปปุ่ยยา
อ๋อตะคายอกกะตะข้อมาเปลี่ยนตุ๊ดตันตินใจมีลุ๊ดแดงโกปุ๊ยะแมขันธ์จีบาล่ะโลกะอีจ้องเสียก้องเลยดางาดีบะลูบัวกะดาลั่วลาบาเยบะลูมะอสาขันยะเนวะก็ลั่วลาบาเยดาใบเมลุเลยเวบะดูสาขันยะแมติมิเนี่ยบะดูเมบะดูขันยะแมติมิอสาขันยะแมขันธ์กูจีบาล่ะลูกุกุกุตะคว้าคว้าเนี่ยมะปอลาอูล่ะ ตะดาตะดิเวมิ่ดอขันธ์กูเรมาญัญปัญญาลิเวลอกะจิโฮจ้องหยองตนลุบิ่ดอชื่อกูตู้มะตวาบิ่เนี่ยลั้นคู่ละกะนั้นดอเรโกเปลี่ยนละแกนั้นดอเรโกเปลี่ยนละแกตอบาบิตอบาบิมูจิมะยะตินาบิ่ดอชื่อเฉ่มะตวาจะบาเนดอน้าเลตวาบาบิอารมณ์ญะบาบิ ဒီအာယုမန္တမြတွေငါ့ရဲ့အတွက်အနိဋ္ဌယုံနေပဲဖြစ်နေရပါတယ်။ဒါတွေမြင်နေရတယ်တဲ့။အနိဋ္ဌယုံလူမန္တမြတို့ဟာဘယ်ကိုသွားနေတယ်လို့မြင်နေ။တီအောင်သွားနေကြတဲ့ပုဂ္ဂိုလ်တွေပါလား။ဘယ်ပုဂ္ဂိုလ်ပဲជីជីလူကြီးပုဂ္ဂိုလ်ជីជីလူလတ်ပိုင်းជីជីလူငယ်ជីជីကလေးလေးတွေជីជីလမ်းပြီးတော့ကြည့်တဲ့ပုဂ္ဂိုလ်မန္တမြတွေဟာသူ့ရဲ့ဉာဏ်ထဲမှာဘယ်လိုနှမ်းတွေ့န
ဘုရားနေတဲ့ပုဂ္ဂိုလ်တွေပါလားလို့ဆိုတော့ဘုန်းကြီးတို့တရားဓမ္မတွေမသိတဲ့ပုဂ္ဂိုလ်တွေ့သလားတွေ့ပါပါရှိတဲ့ပုဂ္ဂိုလ်ဘာအာယုံနဲ့မြင်တယ်ညာအာယုံညာရှိတဲ့ပုဂ္ဂိုလ်နော်တတိဝရိယညာလေးတွေပါလာတဲ့ပုဂ္ဂိုလ်တွေလောကကြီးကိုကြည့်တဲ့အတိုင်းကြည့်တဲ့အတိုင်းမှာဆန်းတာတဲ့ပုဂ္ဂိုလ်တွေလည်းမတွေ့တော့ဘူး အစင်းလာတာလေးအစင်းမလာတာလေးဒီလိုမတွေ့တော့ဘူးအလိုယုံနာခန္ဓာရတဲ့ပုဂ္ဂိုလ်တွေအလုံးပဲကိုသွားနေကြတုတ်တန်သွားနေကြပါလားဩတည်အောင်သွားနေကြပါလားငါရှေတလန်းလန်းတိုင်းလန်းတိုင်းမှာငါသိဖို့တရက်တလန်းနေသွားပြီကိုရှေလန်းတိုင်းလန်းတိုင်းမှာဘာနေသွားလဲ မနည်းဘူးလားရှင်းနှလန်းရင်ကိုရန်နေရင်ကိုပြင်လို့တရားဓမ္မတွေခန္ဓာအစဉ်ကြီးရာစက္ကမလတ်ပါဖြစ်နေတယ်ပျက်စီးနေတယ်ပါဖြစ်နေတယ်စက္ကမလတ်နာယီမလတ်အမြဲမြဲဟောဒီခန္ဓာကိုမပျက်စီးနေဘူးလားပျက်စီးနေတဲ့ဟောဒီခန္ဓာအစဉ်တက်ကလေးကိုညံတဲ့ရှင်တတ်တဲ့ပုဂ္ဂိုလ်ဟာကုသိုလ်စိတ်ဖြစ်မှာလားအကုသိုလ်စိတ်ဖြစ်မှာလား ကိုယ်တို့စိတ်ဖြစ်နေတယ်ခန္ဓာကြီးကိုတန်ဝေကတဖွာဖွာဖြစ်နေတယ်မို့လားအဲ့ဒီတန်ဝေကအမြင်ကိုဘာနဲ့ရှင်ရမလဲတန်ဝေကအမြင်ကိုဘာနဲ့ရှင်ရမလဲဩခန္ဓာတွေဟာဘယ်ခန္ဓာဖြစ်ဖြစ်ရှင်းတာတဲ့ပုဂ္ဂိုလ်လေဘယ်ကိုသွားနေလဲရှင်ရတဲ့ပုဂ္ဂိုလ်လေဘယ်ကိုသွားနေလဲ โอ้ยาทุชิเดปกุยาทุไม่ชิเดปกุอศีเมลละอะเตเปชิชิอารมณ์เบโกตวานิจาบาลีอ๋อลุตุมณีเดตะซะเปญญีโกเป็นเลยตวานิเดขันธาจีบาล่ะโลมะเมียนบูล่ะไม่เมียนครับเมียนมาจาเกงะเยอะอเมเปโดเนงาคว่ยะลิเมอเมเนคว่ยะเมอเปเนคว่ยะเมตีคว่ยคว่ยกว่าจิงคว่ยคว่ยกว่าจิงคว่ยกว่าจิงก็တော့ ဘာမှမကောင်းဘူးကောင်းရဲ့လားမကောင်းပါဘူးလမ်းခွဲရတဲ့ဘဝဆိုတာကောင်းသလားမကောင်းဘူးလားကောင်းပါဘူးရင်ထဲမှာတလှမ်းလိုက်တဲပြီးတော့လှမ်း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 တက်တက်ပြီးတော့ဘာဖြစ်ရလဲတောကတိပရိဒီဝါတိဒုက္ခတိဒေါမနတာဥပါယတာတိငါးပါးမလောင်ဘူးလားဘယ်ကစလောင်နေအတောကဖြစ်တယ်တောကဆိုတာဟာစိုးရင်လိုက်တာမိမိခန္ဓာအတွက်လားသူတစ်ပါးခန္ဓာအတွက်လား ဘာတို့အတွက်စိုးရင်လဲသူတို့ဘာအတွက်ကိုစိုးရင်လားများပါတယ်ကို့အတွက်စိုးရင်လဲစိတ်ကမရှိပါဘူးဟုတ်တယ်လားအဲ့ဒီတော့လောကဓာတ်မုန်တန်းကြီးတကုတ်ဒိုင်းကနေနာကက်မုန်တန်းကဲ့သို့ဆူနာမီလေလိုင်းကြီးကဲ့သို့မမျော်လင့်မဲ့ဒိုင်းကနေလာတိုက်လိုက်တဲ့အချိန်မှာကဲမြစ်ထဲမှာရေရှိုးတဲ့ပုဂ္ဂိုလ်ပထမရေလိုင်းတလိုင်းလေး ပုတ်လိုက်တဲ့ခါမှကြတော့ပျော်သေးတယ်ညာပျော်သေးတယ်ဟာ
lain lo ni ni si ni ya da hai be so pi do tha ko wi pyo ni ja de de now da long na long le lan le yo atet ka ba ma yi de na nyau twa bi ai do ma phi ba abhi ba ami ba da za za ne to ka le yin we pai pyo ti we ma win ya bu la ai da lo be ba yin do su la mi li lain na dong ga ไอ้ตรงกะมาเลเซียยောက်นี่แหละมาเลเซียมาอะไรไม่ก้าวผู้หญิงมะมุยขณะนี้มั้ยทีวีขณะพ่นซ้าတော့พ่นจีไข่เนี่ยอ่าพ่งเนี่ยดีเบ็ดเดต้าเนี่ยดูบาไปลั่นจีเด้พะยะยีดีจีเด้โมดีขณะน่ะยွာเด้พะยะอ่าหมုတ်ตีบ่อูกว่าชิชิพ่นไข่เนี่ยพ่นแล้วพ่นတော့2มะเน่3มะเน่หลอกจ่าละเดชิงจียောက်จ่าลั่นหมี่นี่ย่าละอ่ายีเด้มายีชูเปียวนี่จ่าละยีกู้นี่จ่าเด้ပြောချွင်ပြီးနေကြတယ်။လိုင်းတစ်လုံးတစ်လုံးနဲ့လာတာပထမတစ်လုံးတစ်လုံးမှာသိပျော်သေးတယ်။နောက်ပိုင်းကျတော့ဟာလိုင်းလုံးကြီးတွေကအိမ်လုံးညာလုံးဆိုတော့ဘာဖြစ်ကုန်ပြီ။ကဲမဲ့ပုဂ္ဂိုလ်ရှိသေးသလား။ရှိတော့ပါဘူး။ဘသူတို့ကဘသူရှာခဲ့ရ။ပျော်စရာကြီးလားကြောက်စရာကြီးလား။အဲ့ဒီဥပမာဘုန်းကြီးတို့ဘဝတရားဓမ္မတွေဘဝဒီကနေ့ကျညာမာမာနဲ့ဘုန်းကြီးတို့လည်းတရားတွေဟောနိုင်သေးတယ်ပေါ့ဗျာ။ဒဂရမလေးတရားလေးနာနေသေးတယ်ပေါ့ဒါပေမဲ့ညမကြခင်မှာဟောတဲ့ကိုတော်လည်းမဟောနိုင်တဲ့ဘဝကိုရောက်အောင်မယ်တရားနာတဲ့ပုဂ္ဂိုလ်တွေလည်းမနာနိုင်တဲ့ဘဝမထိုင်နိုင်မထနိုင်မသွားနိုင်အိယာဘော်ထဲမှာဘုံမှုလဲတဲ့ဘဝကိုမရောက်လာဘူးလားရောက်လာပါဘူးနောက်ဆုံးတော့မိသားစုနဲ့ခွဲခွာပြီးတော့ကဲသိရင်တရားကိုရင်မဆိုင်ရဘူးလားအော်ဒီခန္ဓာကိုယ်ညာနဲ့ကြည့်ဒုက္ခသစ္စာဆိုတာကိုပေါ်လွင်စေခြင်းလို့တရားဓမ္မတွေပြောနေတယ်တို့ရရှိတဲ့ခန္ဓာကိုယ်ကြီးဟာချမ်းသာစရာလားဆင်းရဲစရာလားဆင်းရဲစရာပါဗျာအမျိုးစုံယောဂဝိနာတိအမျိုးစုံအန္တရေတိအမျိုးစုံအာယုတိမရင်မဆိုင်ရဘူးလားမဆိုင်ပါဘူးရင်ဆိုင်တယ်ရင်ဆိုင်တယ်မှာဘယ်ကစလာလဲဒုက္ခဘယ်ကစလာလဲသောကနောက်ကပရိဒီဝသောကဆိုတာစိုးရင်ခြင်းစိုးရင်လိုက်တာရင်ထဲမှာတနက်တနက်စိုးရင်လိုက်တာပူလိုက်တာမပြောနဲ့သောကနောက်ကဘာကြီးထက်လာပရိဒီဝဆိုတာငိုခြင်းလာတယ်ဘာဖြစ်ခြင်းလာတယ်ပရိဒီဝနောက်ကဘာဖြစ်လာလဲဒုက္ခကိုမပင်မလာဘူးလားခန္ဓာတကုလုံးနှွမ်းကြသွားကြလောကဓာကြီးတကုံးနဲ့တိုက်ဆိုင်ပြီးခန္ဓာတကုံးလုံးပါဖြစ်သွားကြတယ်။လန်းဆန်းတဲ့ခန္ဓာဟာနုံးနေပြီးတော့ရှစ်ချင်းပြက်လဲခြင်းတဲ့စိတ်တွေမပေါ်လာဘူးလား။အဲ့ဒါဘာတို့ဘာလို့ခေါ်တယ်။ဒုက္ခဒုက္ခနောက်ကဘာထတ်ချက်မှာကပါလာခဲ့တယ်။ဒေါမနတစိတ်ပါဖြစ်သွားကြတယ်။ပင်မစိတ်တစ်ခုတစ်ခုလုံးဟာအယိုးကျုပ်ကျွပြတ်သွားတယ်လို့ဟုတ်တယ်နော်အယုတ်ကြီးဟာတွဲထားတဲ့အယုတ်ကြီးဟာကျိုးနဲ့ရှိတာနဲ့အယုတ်ကျိုးပြတ်ထွက်သွားသလိုရှစ်ချင်းပြက်လဲပြီးတော့နောက်ဆုံးဘာဖြစ်ရလဲဥပါယတာချိုက်ကြီးတငယ်တက်ပြီးဘာဖြစ်ရလဲငိုကြွေးခဲ့ရတယ်ဒီဘုန်းကြီးတို့ဒုဒ္ဒဂရမများဒီလိုငိုကြွေးခဲ့ရတဲ့သောကပရိဒီဝဒုက္ခဒေါမနတော့ဥပါယတာဆိုတဲ့မိလောင်ပြီးတော့နေခဲ့တဲ့ဘဝတွေအနည်းလားအများကြီးလားအများကြီးပါဗျာတည်ခဲ့တဲ့ဘဝတွေအနည်းလားအများကြီးလားအများကြီးပါဗျာမိမိခန္ဓာကြောင့်သောကဖြစ်ရတာတစ်မျိုးခန္ဓာနဲ့နှိစက်တဲ့ခန္ဓာဘဝတွေအမေကြောင့်အဖေကြောင့်ညီကိုမောင်နှမကြောင့်သားသမီးကြောင့်မိတွေမြစ်တွေကြောင့်သောကတွေရင်ဝဲပိုင်ပြီးနေခဲ့ရတဲ့အရှင်တွေအနည်းလားအများကြီးလားအများကြီးပါဗျာဘာသစ္စာရဲ့သဘောဒုက္ခသစ္စာရဲ့သဘောကောင်းတဲ့ခန္ဓာလားမကောင်းတဲ့ခန္ဓာလားမကောင်းတဲ့ခန္ဓာကိုယ်ကြီးကိုမကောင်းတာကိုမကောင်းမှန်းမြင်ပါစေသဘောပေါက်ပါစေခန္ဓာကြီးဟာတရပီးတရဘာနဲ့နီးလာလဲ။အိုရာကနာရာကမနီးလာဘူးလား။ဩတရပီးတရဖိနှုတ်ဒကာရမတို့နေရမယ့်ရစ်တီလာတဲ့နဲ့တီမနေလာဘူးလား။ကဲမိမိတဏ္ဍာနဲ့မှာ
Chế đi nghe là lì ta là cô ta nằm mà cô đủ có mù đề nhà đi chi thả bà là sẽ xì lại. Cô cụ sẽ xì lại. Ngã mà chi mà giàn tù gì chi nì bì. Giàn tù nè ngã tùy à rò mè. Giàn tù nè yên sai nè khả mà. Giàn tù cụ ca quê nè bố ở trên ngã mà lên nè công để chi thả bà là phô công giá thả bà là xin ra lại. Nó lên này có phô công sửa nà bà đề đà nà sửa đề cụ tù. Bà cụ tù nà bà này có tì là sửa đề cụ tù nà bà đông ngà bà hoà nà cụ tù bà nà bà đề cụ tù có mù nè yà đi ngà tà nà mà bè lào bì sông thả bà lê á cô dì à xì thả bà là đi mi này yên sai la đấy khả cả làm à ngà đông lúc ông hòa la yên em bị mi thì cha ông mà la xí mà ta này khoe ra mà ta mi này khoe ra mà mi mi thì khoe ra mà à mi này phi này khoe ra mà hiểu được không? Ai đó là quay qua nhà để ni quay qua gì ni hồi đó lỡ cái nào mong đợi gì tới đây để xí mà ngà tí cả này mà là ai yêu mà ta mẹ đi dọn ngà yêu này mà là cô cụ chú tê bí bà lô thai mẹ tí thai ya mẹ bà lô thai ya mẹ chú yên mù a sĩ phụ lụ anh đi đấy hấu đẹn nó đi lỡ gà nè nè yá đi ngà mì đi bơ gô mà sô ta lù yá đà lạ mẹ mẹ chá kê mà hình sẵn chá yá mà bà nhìn xem nhà nhà mà bà kể thà suy phong điều khả năng cố ý bỏ mà thôi thì mi đó chỉ cha để bố cố đi đi khăn mi đó khả năng cố ý à bèn lúc bèn phao biển phao biển yêu cá bèn phao biển phao biển huynh nhà tinh nhà tinh cá là huynh nhà bèn phao biển phao biển yêu nhà này cá phao biển biếng lên mu tơ bò đi phao biển là đi xí đó thôi thì đi khăn bị mà mày yêu lắm mà đâu nhà vô lắm tất nhiên nhà tuổi xa bị đông như nhà mẹ, tí khang bị mẹ này nhà mẹ, em đó là mẹ bạn nhà là để khang làm mà, ô, chúng là nên mà tin khang là đi ăn đi ăn, mẹ để tập bò là mà mẹ để tập bò là, ô, sắc cái này, bao nhiêu này, phiền lại, mà bây giờ này hả, phiền bị chi này để tập bò cả, mẹ để tập bò là mà mẹ để tập bò là, ô, khang là được luôn mà bắt được mà. Mẹ mẹ gì mà xí bà là tôi có lúc bà mà mẹ đấy khả năng mà mẹ đấy khả năng mà mẹ đấy khả năng mà mẹ đấy tôi có lúc bà này thao chí thao chí nhà này tôi có lúc mà tôi sẽ bà đó có thả là đi sau thả đó khả năng cô ý của nhà này thao chí đánh chí đánh mà họ thì yếu nhà này mà tình khả năng đi nhà này mẹ đấy chỉ nhà chí đó là mẹ mẹ đấy nà gì cái lý mẹ chí đó là mẹ mẹ đấy nì à cô nhà này bà phao thuyền chí lại bảo chá đá đó là xinh đó là xin lại đa, tôi gọi luôn xin lại đa, bây giờ mà thao chi, khi nào có phao biển này đi vào thì có thể đi nó thao cái gì đây mà tôi gọi luôn đi bắp biển đi đấy, mà xin lại đi vô là, ba nhà thao luôn, thao suy, có khi nào vậy, mà miếng mu đồ bao gồm mà miếng này này tùy tham mà, xin lại đây, xin lại đây khi nào có yêu xin lại đây tùy tham mà, suy, khi nào này ní sét đấy. Bốc cổ đi hồn lan kì lại. Mì mì khá nè nè ní xa đè. Nhi nè ạ cô mong nè nè mạ. A mê phì. Sui đi miu đi hồn. Lan bì kì lại thì xì tò. Tô rô khá nà gua mẹ đà la mà mẹ hù la. Cô khá nà lù bè. Hô đà la. Mì mì yá xì đè khá nà gô yì mà mẹ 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 nè. Khá nà nè ní xa đè bốc cổ đi mẹ bà mà la. Cô khá nà gô yì mà. Sáng tạo thì là mấy sĩ bà bè nè khả năng là lý giới đẹp bố cụ đi sáng tạo này bà mà là cô khả năng gì mà cô ở lô tô mà lấy đẹp anh ấy đã khả năng gồm chế bà lấy ấy kè nè à bình lô gà mà chỉ là khả năng gồm ý ạ đà lô sô lô yá bà mà là mà bà nè khả năng gà mà bà nè nè yá gồm tòa rô đà bò hô đẹp nó tà thơ mì gà mì bà gồm bà nè là mì bà gà tà thơ mì bà nè là yêu nè na u ra mà quê kinh đi mà âm mi nè phê nhi cô mong là mi đa du sự việc khách đặc khả năng để sung di dạ hậu đẹp nó
Adika kudu kandaya liga pandila de kama tini yama. Yine ko mone nema. Ho, yine ama. Aku ame api apse. Songsi ni jabare. Nyama jagema. Kiluri papi ya ume. Hello? Kwe kwa ya ume. Suro. Bawago jilai pa. Kwe kwa ya de bawa. Tiji bisi ya de bawa suyi. Kongdala sudala. Jinajiya makamula. Changwewe makamula. Paye bawa. Lu bawa. Abawa lele. Eh. Lulu suatu hari yuna. Yasi tato poko mandamya dudi. Kandaya lansinga. Kanga pitaada lansini. Kansi mandaga. Uau. Naau. Tiongwani de. Padu alu lai lagai lu. Kan alu, palu deh. Pindah kan apa aku lara aku, pagu aku lara deh. Di kudu kau muda pilih apa orang orang mah di ame di penjigo mau nama mida tu oh cecik tu dek wa ni ni ame ni berazu ini betong gaya pula. Ke ni ame jaga mah ni bu time bu, bapa bapa ini sini ni bu cangyong sini deh. Dia apa langkau doa biami. Oh, angkai dia juga langkau dua biar, jadi dia langkau dua biar bi, macam mana kalau bukan langkau dua biar bi, amine langkau ya biar me, fine langkau ya o me, nafsu kulebe, dia ni naha langkau ya o me, uzak kau ya o me, oh deh no, abin loga mah sih tak kuno, kanda mana mianya, langkau dua dalo, kuyo kuna halai bapsi ya o me. Yang ni ada mah tingkara daya rumah, tenaga pesia umai mula. Tapi lu pesia dalam lu mi, kau lu la, magau lu la. Tapi yang biasa banyak singa. Dugu kan doa tandaro kama guni hidup yudo. Dado na moza na dami seri dami pemodaya. Entahlo sih itu lah kau hidup. Udah cuci ada. Tandaro asalai macam solai macam kena gasom yojare. Bunloga anawa tandara jiri ka Dugge khanowa Amyema bya dwende ka Mede ka mede ka pyongdele Mede ka pyongdele Dide ka shinde khane Amyema bya bhoare so lomu Kana kana tautama yongde Biro ni jaya likung ya yi Hori khana ko yathare pokuri ha Asa le Mamye Asa le mamye mathine Pungloka anawa tantara jire ma shini jare tadawa mandamya anandharu dhe. Duke khando wa takhadeya piyongtalo. How da la? Piyonglaide a piyongliha paapyemalu piyongla laida. Mebo atwe. Paapyemalu? Jidamya ha ngobo ba piyongda momo ve. How da la? Tuedamya ha kwebu ba sona tibu be. Palau be, tuedwe, tane aminyine aku seni meyatami nari, tuedwe tani jama bapshiya me. Shikhen paungten, sisan jenga kwe kwe phuda damadari surah mula. Majya bhaji malai be an, lonli shikha tandara gam, yedda mabye shaye se jau, tuve shindwe loka thenak, เปลวเวสิ่งเปลวเชื่อเชื่อเนี่ยเขมิสิทธาเสด็จญาเล่นเอากรรมกว่าเขยาบ่ายเขมิสิทธาเสด็จญาเล่นเอากรรมกว่าเขยาบ่ายทว่าว่ากูสิ้นใจชงวิอายุทิ้งลิ้นชูเสียงจีนดองสิเกมองเดินเสด็จญาเก่งกว่าเพื่อนผู้ตาธรรมดาดีเป็นมาอเมชินเป็นมูโยกันนั้นสู โยเกนัสุขันธ์กุเลปโยยามะอุยามะนานายามะติโยตินาติตินาติเวอดีตจามเบบาวะกามชิจาบุวานาดานาเกลโลยาวุชันดาอามาบินิบามาเอกาอิมิโตเพติจาวอดีตจามยะดานานาติลาบาวนาปรมัตตาอัปปมาดามยะดามะโกนิยามะเบียชุกามะเลยอวิสาบงเวคงกาทเวเลย อวิชชาดีกว่าบ่งเวทแท้ก็คงทั่วปุ๊บอันเดียวมาจูซายาบุล่ะอาเปียโลเลโลมีรอพ้นโลเด็กอาดามารีเปียวเกปีปีจะเนี่ยจ้าโลสีข้านาโกย่าได้เปล่าเป้
ခင်ခင်မင်းမင်းကျင်ကျင်နာနာတွေ့တွေ့တာနာရှိပြီညာတော်လဲပဲဒီနေ့ကြရင်ခွဲကြရမယ်လမ်းကမြေစည်းကိုလက်မလက်နဲ့ပုတ်ရင်လွဲကျင်လွဲမယ်အဲ့ဒီလမ်းကတော့မလွဲပါဘူးဘာရထားလို့ဘသူကဖန်တီထားတယ်ကံတရားဘသူကဖန်တီထားတယ်ဩဘဝဇက်ခုံပုံစံဒီမဆုံရဘူးလား ဘဝဇက်ခုံမှာပုံစံဆုံးဖြင့်ကခုံပြီးတော့နေခဲ့ရတဲ့ဘုန်းကြီးတို့ရဲ့ဘဝတရားဓမ္မအများရဲ့ဘဝနောက်ဆုံးရဲ့ဘဝဇက်လန်းကိုလှမ်းပြီးကြည့်လိုက်လို့ချင်းဟိုဘွယ်နာဘွယ်တိဘွယ်ပါပဲ။မာဘွယ်ဒီနှွယ်ရအောင်မယ်။တယုတ်ပေါ်ပြန်ပြောပါဦး။မာဘွယ်ကိုဘယ်နှမှာနှွယ်ရမယ်။ဟိုဘွယ်ကြီးကိုနှွယ်ရမယ်။ဒုတိယကော တတိယကောကြည့်လို့မကောင်းဘူးလားဟမ်ဒီကရမတဲ့ကြည့်လို့မကောင်းဘူးလားသာကျော်ရင်တော့နာကျော်ဆွန့်လိုက်ရင်မြင်ဝနိုင်ဝယ်မြောက်ဦးနေတော့ခန္ဓာကိုယ်ကြီးကအဲ့ဘယ်တင်းနှုံးကတော့ကိုယ့်ကိုဟုတ်တယ်လို့ထင်တယ်လို့အထင်ကြီးခဲ့တယ်ဟုတ်လားဒါပေမဲ့ခန္ဓာကိုယ်ကြီးကိုနည်းနည်းလေးတော့စရာဒုပလာလေးကနှိမ့်စစ်လိုက်ပြီးဆိုရင်ပုံစံအနေနဲ့ဘာဖြစ်လဲ ငယ်တုန်းကကိုလုံးနေဖို့အချောအလပြောပြမကိုအသက်ကြီးတော့မျက်ရှိတွေအိုခါကကိုင်နားထိုင်မျက်စိမုန်တဲ့မျက်ရှိတွေကဘာဖြစ်လာလဲမျက်ရှိတွေကအုံပြီးတော့ခါတွေကနားတွေကကြီးလို့ချို့လို့ကောင်းသေးရဲ့လားပုံသဏ္ဍာန်တွေဘာဖြစ်ကုန်ပြီဘာပြောင်းလဲဘူးလားဘယ်သူရဲ့နှိမ့်စက်နေတာစရာ ဘုရားနေစနေတာအဲ့ဒါဇာတိစရာဗျာတိမရဏဆိုတဲ့သဘောကိုသစ္စာပြန်လိုက်ပါဒုက္ခသစ္စာကြီးပါဘာသစ္စာလဲအဲ့တော့မြတ်စွာဘုရားရှင်ကဘာသစ္စာကိုမြင်ပါစေဒုက္ခသစ္စာခန္ဓာဒုက္ခသစ္စာလို့ထိုင်နေတဲ့အချိန်ဖြစ်စီရက်တဲ့အချိန်ဖြစ်စီစဉ္ကြံမှတ်တဲ့အချိန်ဖြစ်စီလျောင်းနေတဲ့အချိန်ဖြစ်စီစက္ကန့်နဲ့စက္ကန့်နဲ့ယုံနာဓမ္မသင်္ခါရတရားတွေဖြစ်ပြီး ပြပြီးပစ္စည်းနေလို့ဘာသစ္စာဖြစ်လဲဖြစ်လိုက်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 အမြဲမွေတီမွေတီမွေတီကဏိကမရဏအပြင်အမြဲတမ်းမပစ္စည်းနေဘူးလားအဲ့ဒီပစ္စည်းပြီးနေတဲ့ခန္ဓာနံရုပ်နှစ်ပါးဟာဘာသစ္စာတို့ဒီဒုက္ခသစ္စာကြီးကအလိုလျောက်မိုးဘောကကြာလာသလားအကြောင်းကြောင့်ရလာသလားအကြောင်းကိုလှမ်းကြည့်လိုက်နံပါတ်၁ဘာသစ္စာ အဝိဇ္ဇာသင်္ခါရဒီတော့သမုဒိယသစ္စာကိုဖွင့်လို့တရားဓမ္မတွေမကြိုးစားလာဘူးလားအဝိဇ္ဇာရဲ့သင်္ခါရရဲ့တဏှာဥပယံဥပယံဘဝတိတော့အတိတ်ကြောင့်ချင်းရငါးပါးကိုကြိုးစားလာခဲ့ခြင်းကြောင့်ဒီနေ့ဝိညာဉ်နာယုတ်တလနာဖာကဝေဒနာတိတို့ခန္ဓာငါးပါးပြည့်စုံမှာအကျုပ်ခန္ဓာငါးပါးမရနေဘူးလားအကြောင်းကဘာသစ္စာအကျိုးကဘာသစ္စာဩသမုဒိယသစ္စာကြောင့် ဒုက္ခရောက်တာပေါ့ဘာသစ္စာကြောင့်ဘာရောက်တာသစ္စာကြောင့်ဒုက္ခရောက်တာဒါဆိုရင်ဒီနံပါတ်နဲ့ဒုက္ခသစ္စာတဲမှာဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်မမြင်သေးဘူးမသိသေးဘူးလို့ဆိုရင်နံပါတ်၃ဘာသစ္စာကိုဆက်အောင်မယ်နံပါတ်၃သမုဒိယသစ္စာမှာဘယ်သူကောင်းဆောင်လဲတဏ္ဍဘုံဘဝကိုပုံအောင်လို့တဲ့စိတ်ဟုတ်တယ်လား ဘုံဘဝကိုတွေ့တာလို့တဲ့စိတ်ဘုံဘဝပေါ်အမြင့်မပြခင်မင်းနေတဲ့စိတ်ကဘယ်သူလဲတဏ္ဍဘယ်သူလဲလဲအဲ့ဒီတဏ္ဍနောက်ကဘာလို့ရှိဥပါဒနောက်ကဘဝနောက်ကအဝိဇ္ဇာအဝိဇ္ဇာနောက်ကသင်္ခါရပစ္စုပန်အကြောင်းရှင်းရငါးပါးကဘယ်မှလာကတ်တယ်ခန္ဓာမှလာကတ်မယ်ဘာအကြောင်းရှင်းရပစ္စုပန်အကြောင်းရှင်းရငါးပါးနံပါတ်၃မှာ အဲ့လည်းပြီးတော့ပစ္စုပန်အကြောင်းရှင်းရ၅ပါးတယ်မှာပစ္စုပန်အကြောင်းရှင်းရ၅ပါးသာလာပြီးတော့ကပ်ပြီးဆိုရင်ဒုက္ခသစ္စာမှာသမုဒိယသစ္စာတို့ဘာသစ္စာမှာဘာသစ္စာတို့အဲ့ဒီဒုက္ခသစ္စာမှာသမုဒိယသစ္စာတို့သမုဒိယသစ္စာတန်လန်းလန်းကြီးနဲ့စုတည်တည်ကြာသွားမယ်တည်တုံသွားမယ်ဆိုရင်နံပါတ်၄ကာမဘဝဖြစ်စရာဇာတိခန္ဓာမရဘူးလား ဘာသစ္စာရပြန်ပြီ။ဩနာတိခန္ဓာ။ဘာခန္ဓာလဲလဲ။ဩနာတိခန္ဓာ။လက်ရှိကလည်းဘာခန္ဓာလဲ။ဩနာတိခန္ဓာ။နောက်ရမှာလဲ။ဩနာတိခန္ဓာ။
ဥနာတိခန္ဓာကိုသစ္စာပွဲလိုက်ပါဘုရားကဲဘသူဖန်တီးလိုက်တာတန်ခါးအမိကဖန်တီးတာဟုတ်ရဲ့လားဟုတ်ပါဘူးအဖေကဖန်တီးတာဟုတ်ရဲ့လားညီကိုမောင်နှမများကဖန်တီးပြီးတာဟုတ်သလားပါကြောင့်ဖြစ်တာတိမူကြောင့်ဖြစ်တာလားမတိမူကြောင့်ဖြစ်သလားမတိတာကဘယ်မှာကိန်းနေတယ်? မနောဆိုတဲ့စိတ်မှာခန္ဓာထဲမှာကိန်းနေတယ်မဟုတ်လားအဲ့ဒီမတိခြင်းအဝိဇ္ဇာတရားကိုယင်ဝယ်ပိုက်ပြီးတော့ကြိုးစားမိလာခဲ့ခြင်းကြောင့်ဘုန်းကြီးတို့တရားဓမ္မတွေဒီနေ့ဘာသက်စာရနေတယ်သဘောပေါက်ပြီနော်ဩခန္ဓာကိုဆင်းရဲတဲ့ခန္ဓာကြီးပါလားလို့သိရင်ဆင်းရဲတဲ့သဘောကိုထัจချက်မကွာထัจချက်မကွာမြင်တဲ့မကမြောင်ပါလို့ရမယ်ကြိုးစားရမယ်ဘာသက်စာနဲ့ကြိုးစားရမယ်မေကသစ္စာ အာသေဇာနဲ့ကြိုးစားရမယ်ယုံနာဓမ္မသင်္ကာရတရားတွေဖြစ်ပြီးပစ္စည်းတဲ့သဘောကိုကြည်မှန်များစွာမြင်လာအောင်ဘာသစ္စာနဲ့ကြိုးစားရမယ်အဲ့ဒီမေကသစ္စာဘာဝနာတရားတော့ထัจချက်မကွာထัจစင်ထัจစင်တည်းပွားမှများတာမမုန်းလာဘူးလားမုန်းညာကဆုံးညာဆိုရင်ဘာသစ္စာတဲ့သစ္စာပဲနပါဘာသစ္စာလေးပါးတဲ့မှာဘာသစ္စာကိုသိအောင်ကြိုးစားဖို့ဘာသစ္စာကိုပဲလာမယ် ဘာသစ္စာနဲ့ပွားလာလို့ဘာသစ္စာဆိုင်မဲ့ဒါကြောင့်မလို့အဲ့ဒီသစ္စာလေးပါတပြိုင်နဲ့နှလုံးသားထဲမှာလဲတီးရင်ဘာတကားပိတ်ပြီအမေတကားပိတ်ပါဘုရားဒါကြောင့်ဘုန်းကြီးတို့တရားဓမ္မဤတန်ထဲမှာဒီအပေတကားပိတ်ဖို့ဘာလေးပါးကိုသိရမယ်သစ္စာလေးပါးကိုဘာနဲ့မြင်ရမယ်ဉာဏ်နဲ့ကိုယ်ပိုင်ဉာဏ်နဲ့မြင်ရမယ်နော်မြင်ဖို့အတွက်ခန္ဓာပြောခဲ့ပြီ အယောဂရမင်းသားလေးဟာနန်းတော်ပြန်ရောက်အဖေလို့တဲ့ပုဂ္ဂိုလ်ကနန်းတော်မှာအဖူးလားလက်ခံသလားလက်ခံပါဗျာတက်ခေါက်ဆိုးရောက်တင်ငန်းညိုရောင်လေးကိုချစ်ချစ်ချုပ်ဆိုးပြီးတော့ကိုကောင်းကိုရိတ်ခါတပေးလေးလွယ်ပြီးတော့နန်းတော်တဲ့ကချင်းပြီးတော့တော်ရဆောက်တီကကမ္မထံဘာဝနာတရားနဲ့နေသွားချပါတယ်ဘာနဲ့နေခဲ့တယ်ခန္ဓာကိုယ်ပါသစ္စာမြင်ခဲ့လို့ နောက်ဆုံးတော့မဲ့အစဉ်စဉ်ပို့ခြင်းတဲ့ရပြီးတော့တန်တရာအဆုံးကိုမျက်မှောက်မပြူဘူးလားပြူပါဗျာဒုက္ခတွေမငြင်းခဲ့ဘူးလားအေးဘာသစ္စာကိုမြင်ခဲ့တယ်ဒုက္ခသစ္စာကိုမြင်ခဲ့တယ်တိုင်းပြည်ကြည်တိဟူသောသမုဒယသစ္စာဆွဲလန်းเสียဖြစ်တယ်တိုင်းသူမိသားစုအများကိုမဆွံ့ဘူးလားဘာသစ္စာလေးရောက်လာလို့မေကသစ္စာဘာသစ္စာလေးမေကဘာဝနာတို့ကြိုးစားလို့ ပစ္စကဗုဒ္ဓဖြစ်သွားတယ်မဟုတ်လားဘာဖြစ်သွားပါလိမ့်အေးအဲ့ဒီပစ္စကဗုဒ္ဓဖြစ်သွားခြင်းအကြောင်းရင်းကိုခံလို့ဘုန်းတို့တရားဓမ္မတွေမြတ်စွာဘုရားရှင်ကရှင်သာတို့ခြေခြေသူတော်ကောင်းလေးဟာဟောဒီခန္ဓာ၅ပါးနှယုတ်၅ပါးတို့ကိုအနှစ်ထင်သလားအပြစ်ထင်သလားအပြစ်မြင်ပြီးတော့ထင်ပြီးတော့ရုံးထွက်ကြတယ်မဟုတ်လားဘာထွက်ကြလဲ တင်လို့လည်းပဲတန်တရာအဆုံးမှရုံးထွက်နိုင်အောင်ဘာသစ္စာကိုမြင်အောင်ကြည့်ဒုက္ခသစ္စာကိုမြင်ပါများတော့တွေ့တာစီတတ်တဲ့ဘာသစ္စာသိသွားမယ်ဘာသစ္စာနဲ့ပွားယူလာလို့ဘာသစ္စာဆိုင်မယ်အေးအဲ့ဒီသစ္စာလေးပါတစ်ပြိုင်နဲ့နှလုံးသားထဲမှာတည်အောင်ကြင့်ကြံပွားများ အားထုတ်နေကြပါစေလို့မေတ္တာပို့ရင်းကဲအရှင်စီပြီးတော့ကြအောင်စို့